မင်္ဂလာပါကျွန်တော်ရေးထားတဲ့ထဲကပြတ်ဆဲခြင်းလို့အမည်ပေးထားတဲ့သရှင်လေးတစ်ပုဒ်ဆိုပြချင်ပါတယ်ကိုယ်အိမ်မက်တွေတစားစီပြိုခွဲချင်ကိုယ်အနာကမသေးကြတော့ခြင်းဖြစ်ဒီလိုလေးပဲပေါ်ကျေချွေညာတိုင်းစတောင်းပြုံးမခွင့်ရှုံးနေခြင်းသာတို့အတွက်ပြန်ရစေနေချောင်းမေလမ်းမှာပန်းတွေမြေခါစီလာခြင်းနေပြီမဲမရှိပေမဲ့စင်ပြေပါတယ်ဒီလိုနဲ့ထိုးတွေဝေးရတယ်လို့ဆိုပေမဲ့တရားခွင်တော့ပိုင်ဆိုင်နေသေးတယ်တရားနဲ့လေပြိုတဲ့ဆိုပေမဲ့မြင်မြတ်စွာရှင်သာရအောင်မေမြင်စင်ပြေဖို့ပေးပါမယ်နေပျော်ရွှင်မှုငါပြတ်ဆဲပြီးတော့မယ်နေစင်ပြေဖို့ငါပြတ်ဆဲပေးပါမယ်